ီဇန်အကျိုးဆိုပါရဲဒီနေ့လူငယ်အတန်အစီအစဉ်မှာတော့လူငယ်အတန်ရဲ့ဆယ်နှစ်ပြည့်အထိမ်းအမှတ်အနေနဲ့လူငယ်အတန်အတွင်ဆက်ခဲ့တဲ့သတင်းတွေထဲကထူးခြားတဲ့သတင်းတွေကိုလူငယ်အတန် Why Not သားတွေနဲ့အတူပူးပေါင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ Peer to Peer Education လို့ခေါ်တဲ့လူငယ်ချင်းစင်ပွားပညာပေးလုပ်ငန်းကိုဆောင်ရွက်နေတဲ့ United Act အကြောင်းပဲဖြစ်ပါတယ် Peer to Peer Education စင်ပွားပညာပေးတဲ့လုပ်ငန်းဟာကျမတို့နိုင်ငံမှာမထွန်းကားသေးပါဘူး။ဒါပေမဲ့ဒီလူငယ်တွေဟာကလေးအခွင့်အရေးအကြောင်းတွေကိုလူငယ်အချင်းချင်းပညာပေးရုံသာမကတာဝန်ရှိတဲ့လူကြီးတွေကိုလည်းပြားဆက်တွေနဲ့ဖျော်ဖြေပြီးတော့တောင်းဆိုနေပါတယ်။ဒီသတင်းအကြောင်းကိုကြည့်လိုက်ရအောင်နော်။ဒီလူငယ်တွေကတော့အခြေခံလူဒန်းစားအလုတ္တမမိသားစုတွေအများဆုံးနေထိုင်တဲ့လှိုင်းတာယာမြို့နယ်မှာရှိတဲ့ကလေးလူငယ်တွေရမီရဖတွေနဲ့တာဝန်ရှိသူတွေကိုကလေးအခွင့်အရေးနဲ့ပတ်သက်ပြီးပညာပေးပြဆက်ဖျော်ဖြေတင်ဆက်ဖို့အင်လိုက်အားတိုင်းလေ့ကျင့်နေကြတာပါအခုရှေ့ပြောင်းသွားလာခြင်းမှာဆိုရင်ကလေးတွေစိတ်ပိုင်းရုပ်ပိုင်းနဲ့နှိမ့်ဆက်တာမျိုးတွေရှိတယ်ကူတန်ရောင်းဝယ်ခြင်းတွေရှိတယ်ဥပဒေပြဆက်ထဲမှာကျတော့အော်နဲ့ဘယ်လိုပြောမလဲလက်ထိတ်ခတ်ခြင်းပေါ့နော်ဟိုဥပဒေရခန်းထဲမှာလည်းပြထားတယ်လက်ထိတ်မခတ်ရဘူးစာရီမှာလည်းပါပြီးသားဒါပေမဲ့ဒီပြဆက်ထဲမှာကျတော့အဲ့လိုမျိုးလှုပ်ထားတာဖြစ်တဲ့အတွက်ကြောင့်တို့ကိုအေးအေးယူရဲတွေလည်းအေးအေးယူပိုင်ခွင့်ရှိတယ်အဲ့အဲ့လိုမျိုးနဲ့တမျိုးပြတတ်သွားပါတယ်ပြောလို့ရင်အဲ့ပါတာတော့ရက်ကွက်အုပ်ချုပ်ရေးမှုလို့ပါတယ်အကုန်ပါတယ်ပဲရက်ပါရမီရက်ဖားတွေပါမယ်ပြီးတော့အရက်သားတွေပါမယ်အရက်သားတွေပါတယ်လို့ကလေးတွေပါမယ်လူငယ်တွေပါမယ်ဘုံပါသူတို့ချင်းစီမှာတားတို့ပေးလိုက်တာလို့ကလေးတငယ်အခွင့်အရေးတွေရှိတယ်အဲ့အခွင့်အရေးတွေမချိုးဖောက်ဖို့ရယ်ပြီးတော့ကလေးတွေကိုလို့ဟိုကအလေးပေးအရေးပေးရမယ်သူတို့ပြောတာတွေလက်ခံစဉ်းစားပေးရမယ်ပါဝင်ဝင်ပေးရမယ်အဲ့လိုမျိုးပေးနိုင်ဖို့အတွက်ပေးတာကိုသူတို့ရာဝါမယ်လို့တော့ထင်တယ်အဲ့ဒါလေးတော့ရမယ်ထင်တယ်သူတို့ဟာ United Act လို့ခေါ်တဲ့ကလေးအခွင့်အရေးမြင့်တင်ရေးအဖွဲ့ရဲ့အဖွဲ့ဝင်တွေဖြစ်ပြီးကလေးအခွင့်အရေးဆိုင်ရာအကြောင်းအရာတွေကလေးဥပဒေအကြောင်းတွေကလေးတွေကိုကာကွယ်ပေးရမယ့်အကြောင်းတွေကိုလူအများသိအောင်ပညာပေးပြဆက်တွေဖျော်ဖြေရုံသာမက Peer to Peer Education လို့ခေါ်တဲ့ရွယ်တူအချင်းချင်းစင့်ပွားပညာပေးတဲ့လှုပ်ရှားမှုကိုလည်းဆောင်ရွက်ကြပါတယ်ကျောင်းပြရတူပြရပါတော့ပြရတူပြရတော့လူငယ်ကနေပြီးတော့လူငယ်ကိုတဆင့်ပြန်ပြီးပညာပေးတဲ့သဘောတရားလေးပေါ့နော်ဆိုတော့အဲ့ဒီအရောကျွန်တော်စပြီးလှုပ်ဆောင်တာကဟို United ဆောက်ဖွဲ့ဖွဲ့ခြင်း2009လောက်ကလေးကနေပြီးတော့စားလုပ်ပါတယ်ကျွန်တော်ကပြောတဲ့ဟိုတင်တန်းနေနဲ့လည်းလှုပ်ဆောင်တယ်ပြားဆက်တွေမှာလည်းလူငယ်တဆင့်လူငယ်ကိုတွားပြီးတော့လှုပ်ဆောင်တယ်ပေါ့နော်အခုဒီရန်ကုန်မှာဆိုလို့ရှိလို့ရှိရင်လည်းအိုင်တာယာမြို့နယ်မှာအဓိကလှုပ်ဆောင်တယ်အခြားသောပြည်နယ်နဲ့တိုင်းတွေမှာလည်းလှုပ်ဆောင်တယ်ဟုတ်အော်ကိုရတီထားတဲ့ဟာသူတို့ကပြန်လည်မြဝေတာတို့အဲသူတို့လည်းတိပညာတိုးသွားတယ်ကိုယ်လည်းစွမ်းရည်မြင့်လာတော့အဲ့လိုမျိုးဟာပြီးတော့သူတို့လည်းနားဝင်တာကိုကိုယ်တက်ထားတဲ့ဟာပြန်ပြောပြသူတို့တခုမကျင်းစံတာတို့တင်ထားရတယ်လို့ပဲဒါသူတို့လည်းပြန်သိတယ်ပေါ့တချို့လူတွေကကြတော့အဲတို့ပြတဲ့ကတော့တော်တော်ထိပြီးတော့အဲငိုတဲ့လူတွေရှိတယ်အဲတချို့လူတွေဆိုရင်အဲအပေးတာတွေအဲကြိုက်တာတွေသူတို့ကြိုက်တဲ့အကြောင်းတွေပြောပြUnited Act အဖွဲ့ကို2009ခုနှစ်ကထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မဲဆောက်မြို့မှာစတင်ဖွဲ့စည်းခဲ့ပြီး2013ခုနှစ်မှာမြန်မာနိုင်ငံကိုပြောင်းရွှေ့ပြီးကလေးအခွင့်အရေးဆိုင်ရာအကြောင်းအရာတွေကိုမြန်မာလူမျိုးတွေနှစ်သက်တဲ့ပြဆက်အမှုပညာနဲ့ပညာပေးကြတာပါလက်ရှိ United Act မှာအဖွဲ့ဝင်60နီးပါးရှိပြီးမြန်မာနိုင်ငံအဝန်ပညာပေးပြဆက်သင်တန်းပေးခဲ့တဲ့လူငယ်100ကျော်ရှိပါတယ်ဒီလိုပြဆက်မျိုးကြပြီးတော့အသိပညာချင်းတွေဖလှယ်တယ်တမီးကတော့ဒီနေ့မှာဗာလုတ်သွားတယ်အဲ့လိုအကြောင်းအရာတွေကိုတမီးတို့ပတ်သက်ပြီးတော့အင်အားလူကြီးတွေ၊ကိုယ်ရဲ့ PR2PR တငယ်ချင်းတွေကိုပြန်ပြီးတော့
เส้นวาปัญญาปีเยาวนะคลีตุงเงาคุยเนี่ยตัวมาพาบลูคุยเรื่อยๆเลยสุราอุชินปีอะไรปีต่อเองเนี่ยปรีประคาบอนะเยียร์มาบลูพี่เองบลูพี่เชียร์เลยสุราอยู่แล้วมันรูปเปลี่ยนดิลุงเงาเรียหายเยียร์วาเชียร์พี่อุปเอซีเรื่อยคลีคุยเนี่ยปัตตาบีเล่าสาวเนี่ยปีเรียนปีบ้าอุปเอดูเนี่ยปูวางบีปัญญาปีปีอาศัยด้วยกูเยียร์วาเรื่อยมาตามมาเกะปวยแลนด์ตัวเป็นเรื่อยนั่งเงาเส้นคลีคุยเรื่อยสายยาแค่นารีมาเล่พี่เอเจสจาวาเลย ลุงเอ๋ยชิ้นชิ้นสิบวันปีนี้ไปเรียนเจมูเต้มาทงกาตีเรียนมาในเงี้ยมาลุงเอ๋ยชิ้นชิ้นสิบวันปีนี้ไปเรียนพ่อเอซีรวยแน่ในตีตลอดปราฮิตาในเนี่ยตาสังเวชจาร์ด้วยมีมาตั้งในเงี้ยลุงเอ๋ยเนี่ยที่ยังเจมูทงกาเอาลุงเอ๋ยรวยกว่าเนี่ยไปเรียนแข่งแข่งน้ำมีมาเล่าสองปีผู้จ้างตีอยู่เนี่ยในรวยมาเทตัวเป็นรำอยู่ลูกเอเจลูลุงเอ๋ยรวยก็ได้จงจ้าวาเรื่อง ตัวนั้นเมียเมาไอ้ป้อมมาตัวเปล่าลุงยูเดียวพี่ป่าเลยตัวเชียงอาเลี้ยงอ่ะมันแต่ส่วนเบนเนี่ยเชียงละเลี้ยงกูจะลุยอ่ะแต่ไม่วันจังพี่เนี่ยตัวเดียวพี่ป่าเลยตัวเอ๋พี่ยาร์ตัวเอ๋ชี้จังแล้วพี่ตัวเอ๋ลูกกันกูจะแจ้งขนาดอย่างตัวเนี่ยสมาร์ตูรูพี่เลยสีป่าเลยตัวเอ๋ชิมันจะไอ้มาดิเลยสีป่าเลยตัวเอ๋ชิมันจะก้าร์ตัวนี่ไทยเนี่ยแชมป์เนี่ยเหมียวไปมาสีเลยสีเลยลุงเอ๋รู้กูตัวตัวจอ
ဘလို့များဆက်လက်စူးစမ်းနေလဲဆိုတာကိုလည်းကြည့်လိုက်အောင်ကျွန်တော်လူငယ်တန်ဆင်းနေပြီမှာကောက်နှုတ်တင်ဆက်ပေးထားပါတယ်သူ့နာမည်ကမောင်အိုက်ပေါ့ပါမွေးရပါကိုရင်ကမတန်ဆွမ်းဖြစ်နေတဲ့သူဟာအသက်18နှစ်အရွယ်လူငယ်တယောက်ဖြစ်ပါတယ်ကျွန်တော်ကမတန်ဆွမ်းဆိုတော့အာစိတ်မကြောက်ဘူးဘာဖြစ်လို့စိတ်မကြောက်ဘူးဆိုတော့ကိုကမတန်ဆွမ်းဒါပေမဲ့မတန်ဆွမ်းဆိုတော့လူတန်ဆွမ်းအောင်ဖြစ်အောင်ကြိုးစားတယ်လို့ကျွန်တော်အားလေးပြောချင်တယ်မောင်အိုက်ပေါ့ဟာပလောင်တိုင်းသားတယောက်ဖြစ်ပြီးသူ့ရဲ့ဘဝကိုအရှုံးမပေးပဲစိတ်တက်ခိုင်မာအောင်နေထိုင်ပြီးပျော့ပျော့ရှင်ရှင်ဖြစ်တန်းနေတာပါလက်ရှိမှာတော့သူဟာမင်းလာလုံမြို့နယ်မှာရှိတဲ့ရတနာကလေးသူငယ်ပြုစုဆောင်ရှောက်ရေးကေယာမှာနေထိုင်နေပြီးခြေနှစ်ဖက်လက်နှစ်ဖက်မတန်ဆွမ်းပေမဲ့လည်းသူ့တက်ကြွတဲ့လက်မှုပညာဖြစ်တဲ့ချင်းရက်လုတ်ပြီးအတမွေးဝမ်းကြောင်းပြုနေတဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်အတက်က18နှစ်ဖြစ်တာဒါပေမဲ့18နှစ်ဆိုတော့ကျောင်းကနည်းနည်းနောက်ကျအာအတန်းက9တန်းတက်နေပါလေတီလုံမြို့ချင်းနေရာဆိုတော့အလားလေဘာဖြစ်လို့တီးထွင်းလဲဆိုတော့သူများမလုပ်တတ်တာလေကိုပို့ပြီးတော့စူးစမ်းလုပ်ကျင်တယ်ဘုနော်အလားလေအားလို့တားဒီလိုမျိုးဒီလိုအဲ့ဆိုတော့ကြောင်းတက်ဖို့လွဲလုံးပါဘုနော်ကျွန်တော်ပြန်ပြီးတော့လေ့လာလေ့လာတဲ့အတွက်ဒီလိုမျိုးကျိုးတွေထိုးပြီးတော့လွဲအိတ်မရှိဘူးအဲ့ကျွန်တော်ကအဲ့ဒီလိုမျိုးလွဲအိတ်ရထိုးထိုးပြရင်ဆိုတော့လူစိတ်ဝင်စားစရာရှိလားလို့ကျွန်တော်ခံမှန်းချက်စမောင်အိုက်ပေါင်းတယောက်ဟာမတန်ပေမဲ့စွန့်တယ်လို့ဆိုနေတာကြောင့်သူ့ဘဝကိုကူညီမဲ့ဖြစ်တဲ့ရိုးစားနေရတာပါသူ့အနေနဲ့လည်းဒီလိုချင်းလက်လက်လေးတွေရဲလို့တဲ့ဤကိုစတဲ့တဲ့ကတော့အခက်အခဲတချို့ရှိပေမဲ့စိတ်တက်မကြပဲစူးစမ်းတင်ယူခဲ့ပါတယ်ချင်းအစအခက်ခဲရှိတဲ့ဂျိုးကကန်လို့အရန်ခတ်တယ်ဒါပေမဲ့ကိုစိတ်ထဲမှာစူးစမ်းတယ်စူးစမ်းပေမဲ့မခက်ခဲတော့ဘူးအရန်အောင်ခက်ခဲတယ်ကန်ဖို့အရန်ချောတယ်ဒါပေမဲ့ကန်ကန်တာနဲ့ဟိုဟာအမြဲတမ်းကန်ရောဆိုတော့မချောတော့အခက်ခဲမရှိတော့ဘူးဟုတ်မတန်ဆွမ်းဖြစ်နေပေမဲ့မဖြစ်နိုင်တာမရှိဘူးဘာပဲဖြစ်ဖြစ်ကြိုးစားရင်ဖြစ်နိုင်တယ်လို့အမြဲကိုကိုခံယူထားသူပါမောင်အိုက်ပေါ့ဟာအခုလို့ကိုအားကိုကိုပြီးလောကရန်ကိုကြက်ကြက်ခံနိုင်အောင်ရှေ့ဆောင်လမ်းပြသူဖြစ်တဲ့သူ့ရဲ့ဖခင်ဟာလည်းသူ့လိုပဲကိုရင်ကမတန်ဆွမ်းသူတယောက်ဖြစ်ပါတယ်ကျွန်တော်အဓိကဆိုဆရာဆိုကျွန်တော်အဖေပဲဟုတ်ကျွန်တော်အဖေကလည်းပလွေတွေပါကြီးလှုပ်တယ်နော်လှုပ်တယ်ကကျွန်တော်ကိုလှုပ်ခိုင်းတယ်ကျွန်တော်လည်းမလှုပ်တတ်ဘူးကျွန်တော်အဖေပြောတယ်မင်းအဲ့ဒါနေမလှုပ်တတ်ဆိုမင်းဘယ်လိုလှုပ်မလဲဘယ်လိုတိုးတက်မလဲတဲ့ဩကျွန်တော်အဖေကလည်းအရန်ကြိုးစားတယ်အလုပ်နဲ့ပတ်သက်တယ်ဆိုတော့ကျွန်တော်လူမျိုးပဲသူကလည်းမတန်းဆွမ်းပဲကျွန်တော်ကအခုမှဆိုတော့လက်တွေ
lain macam si, cerah macam si tu lor. Bahaya pihpi, jualan tu, pinang ni, kau sedih mac, jualan tu, pinang ni. Dah macam macam tu lor, kau sedih mac, aku sedih sih tu, bahaya pihpi, lalu ya. เราสิเลี้ยงคนเด็กกองเสียงยามีมาหนึ่งมาแต่ส่วนอุ้ยนิดแต่มาตรงนั้นสิบีหนึ่งลู่อุ้ยเลี้ยงแต่มาชาวยาไก่น้องสีนี่บาร์เลยที่เท่ามาเราแก่คนเล่นสีตีเด็กแต่ส่วนตัวอุ้ยฮะชิสังอาญาไก่น้องลองสีบาร์เลยจุดนั้นเอ็มมาแล้วจุดนั้นรู้อยู่มาเปลี่ยนที่ทางวัวเส้นทางวันเลยฮะอะไรกูรู้อยู่เลยยังกูมาสายลาเต็มวัวก็แค่เลยตัวมีบาร์เนี่ยยังสัตว์ตัวลูกไม่ยากหรอกอะไร ตัวจะจ้างอยู่มาตัวจ้างที่ทางวัวยานตัวกูรู้มีกูที่ทางเป็นตัวตัวเปลี่ยนเต็มเป็นตัวตัวยังกูมาตัวสยามรู้กูไปเต็มเป็นตัวยาวอ่ะมองไอ้ป้อยไอ้แม่สิกูก็รู้ตัวในทางเกิดแชมป์เนี่ยมีเอาไปในตามมาชีเร็ตุงเอริโกตัวแต่เจ้าเนี่ยละมุ่ยเป็นยาริโกเปลี่ยนเลยมีเอาไว้เป็นบีบีมีตาสูเนี่ยตัวในทางตัวเจนนะมะทำไปมาเลยตัวนี่เนี่ยไอ้แม่ตัวกองเทพพบตัวเสร็จจุดนี้เสร็จพิบาร์เลยขมิ้น แต่แม่มาดันส่วนนี้ตัวกูเสียชีมาตัวกูเสียแต่ชีนี่ตัวบาปพี่เบลลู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 ใหญ่โมบายโฟนเสียแล้วมือเปียดนะสัว จะเรื่องนี้อะไรมาปูเซนมีมือในสิ่งนี้ได้บ้างเลยทุกที่ที่ไอ้ดิคจีเดมาไม่พอใจเป็นอะไรเกลียดเรื่องนี้ที่มือไม่ฟังนี่เนี่ยที่ยันที่ตัวส่งนี่อะไรตัวมือไม่ฟังเสียแล้วมือเปียดนะเรียบไปตัวกังเขี้ยกิจการคุ้มเพียงนี้ได้บ้างเลยที่เกลียดเรื่องนี้มือไม่ฟังเสียแล้วมือเปียดนะเจ้าจะเอาเดินไล่ยังเนี่ยจงเอลี่เดียวเนี่ยจะเอาตัวเกี่ยวอะไรตัวอะไรนั่นไงนะก็สกิสีเป็นวัยวุฒิตัวเอาชนะไปดูที่สุดยากเลยเดียวบ้าง ตัวเจ้าเนี่ยคลีเรียมือไม้ฟงเส้นและมือเป็ดนับใช่ไหมบารีพี่นายเลยบลูเกอร์เวทินเลยสุดเลยจังยาเร็วจันทร์รู้สุดที่จะไปทำอะไรไอ้ลูกสาวเราเนี่ยเก่งสุดเลยฮะสาวเราเลยไอ้สาวเราเนี่ยสาวเราเนี่ยสาวเราเนี่ยคลีเรียเล่าเทมาโมบายฟงเลยฮะก็สาวสาวจะคู่อันนี้เนี่ยแบบพี่มีบารีเอ็ทเองจะมือปงเส้นจะคู่อันนี้เนี่ยแบบพี่อ่ะคู่เจ้ามาอันนี้จะคู่ยาวชิลล์เนี่ยว่าเลย จะชอบคลีเรียมาสวยฟงตรงนั้นมีอารมณ์รู้จะมาอีที่ไกลมือเรียบว่าใช่ไหมมาเลยจันทร์ตาปัตมาอยู่เงียบรู้ว่าฟงยังกิจอะไรบ้างฟงยังกิจอะไรใช่ไหมดวงฮะลิงานี่แล้วมาดูอายุจ่อจ่อเนี่ยหายาดเสียวเปล่าเนี่ยนี่คลีเรียฟิสิกส์เก่งดีเปล่ามาคลีเรียมาดีฟงตรงนั้นพี่ลานัยนะพระมหาสมเด็จดีมีลมมาที่ไกลด้วยว่ามีลมมาที่ไกลด้วยดีลิซี่ไอ้ลูกขอบาร์เลย ตัวดีแต่ช่องเนี่ยมันต่างกันมาเมียตีเลยสวยเนาะที่ฮะกูไล่ลูกเปลี่ยนเก้าไหนเนี่ยแต่แกลูกมีบ้านที่มาทำให้อยู่สวยเนาะดีเลซี่ไอ้ดีเปลี่ยนมาเก้าไหนมาตัวเมียสิจะเพชรเคลียร์อันนี้ละว่าอะไรจำลูกเคลียร์ฟงนี่จีเนี่ยทีวีจีเนี่ยเมียสิไอ้ลูกเมียยี่ปุ่ยจ้าละนี่อะไรละลูกมีพี่เด็กสวยเนาะเช่นเสียงเสียงเงาตัดเปล่าจะมาดีท่าสิจีเนี่ยแล้วก็จะเคลียร์ปัญญาอีกใบมาช่วยละแม่บ่เนาะที่ฟงนี่ต้องอยู่ในตัวเค
ဒီကြောင့်မင်းဆွဲလန်းလာတဲ့ခါကြလို့ရှင်အစားချိန်တောက်ချိန်ပေါ်တော့မမှန်ကန်တာလေးဒီငငိမ့်လေးထိုင်ပြီးတက်ဘလက်ကိုပဲများများသုံးနေတဲ့ခါကြတော့သူတို့ရဲ့ဟိုပေါ်ကျမ်းမာရေးနဲ့ဖွံ့ဖြိုးမှုနယ်ပယ်ကဘတ်ဆောင်ဖွံ့ဖြိုးရမယ့်ဟာတွေကပေါ့နော်သူလည်းပဲအဆုံးအတိအကျမဖွံ့ဖြိုးတော့ဘဲနဲ့လေဟိုမငြိမ့်ငှားလေးဖြစ်လာတာမျိုးတွေလည်းတွေ့ရတယ်ပေါ့ရှင်ဟုတ်သူတို့မှာကြတော့များသောအဖြစ်အားလေးအာယုံဆိုင်ရတာများတဲ့အတွက်ကြောင့်မို့လို့ပေါ့နော်မျက်စိနဲ့ပတ်သက်တာတွေအာယုံကြောနဲ့ပတ်သက်တာတွေအပြင်ပေါ့ဟိုငငိမ့်လေးထိုင်တာများလာတဲ့ခါမှာအဝါလွန်လာတာတို့ပေါ့နော်အဲ့လိုလက္ခဏာတွေလည်းသူတို့မှာတွေ့လာရတယ်ရှင်တော်ဝဲမျိုးကမောင်ဇန်လွန်းထူးဆိုတဲ့ကလေးတယောက်ဟာ
ဖုန်းသုံးဆွဲတာများလို့ကျမ်းမာရေးထိခိုက်ခဲ့ပြီးဒါကိုကာကွယ်ဖို့အတွက်အခစားတစ်ခုခုလုပ်ဖို့ဆရာဝန်ကအကြံပေးခဲ့ပါတယ်။အဲငါးနေ့ရစတိတ်စီတော့အဖေကကြွားငါးနေ့တော့ဂေးအရင်ဆိုရဲအဲ့လိုကအုန်းနာမီးတော့ရောရောင်းတော့လေအဖေကဒေါက်တာနဲ့သွားပြတယ်ဒေါက်တာဂေးဖယ်မရမယ်လို့တော့အဖေဘောလုံးနဲ့စကိတ်ထဲမှာချက်တာအဲစကိတ်ဘက်မှာပဲရင်းနေရောအဖေစကိတ်ဘက်ကိုပဲသွင်းပေးလိုက်တယ်အခုအချိန်မှာအသက်6နှစ်ရှိပြီဖြစ်တဲ့မောင်ဇန်လွန်းထူဟာဖုန်းသုံးတာကိုလျှော့ပြီးစကိတ်စီးရင်ကနေဗီယက်နမ်မှာပြုလုပ်သွားတဲ့အာဆီယံစကိတ်ပြိုင်ပွဲကိုမြန်မာနိုင်ငံကိုစားတွားရောက်ရှင်ပြိုင်ခဲ့ပြီးငွေတစိမ့်စုတွေစုခုနိုင်ခဲ့ပြီဖြစ်ပါတယ်အဓိကကတော့ကလေးကိုဖုန်းပြင်ဒီစာအုပ်တရားကိုပြင်ပလောကတော့နှစ်သက်ဖို့ကောင်းတယ်ပျော်ရွှင်မှုကောင်းတယ်ဆိုတာကလေးသိဖို့အရေးကြီးတယ်ပေါ့နော်ကလေးကိုပုံပြင်နေပြပြရမယ်ပြီးခါကျရင်စာအုပ်တွေနဲ့ရင်းနှီးအောင်ကိုကစာဖတ်တဲ့အလေးချိန်ပြောထောင်ပေးဖို့အရေးကြီးပါတယ်အဲ့တော့ဒီရုပ်ရှင်တွေပြမယ်ဆိုလဲစကားကောင်းလေးတွေနဲ့ကလေးကိုဒီဖုန်းမှမဟုတ်ဘူးဒီမှာ TV screen မှာလည်းမိသားစုနဲ့အချိန်ပေးထပ်ဖို့အလိုအပ်တယ်ဘာလို့လဲဆိုတော့ဖုန်းနဲ့သုံးနေနေကလေးကဒီမိသားစုနဲ့ဝေးကွာမှမသိဝေးကွာနေတတ်တယ်အဲ့တော့ social မှာလည်းကလေးရဲ့ပေါင်းနှင်းဆက်ဆံရေးညံ့ဖြစ်နိုင်ဖြစ်လာနိုင်တယ်ပေါ့နော်အားကြောင့်ကလေးကိုဆိုရင်ဒီအပြင်ပမှာပြီးကစားတာမျိုးပေါ့ကိုကကလေးမှာအဖော်မရှိဘူးဆိုလဲကိုကကစားပေးတာဖြစ်ဖြစ်ဒီအားကစားဘယ်လိုပြောမလဲကစားခွင့်နေပါတို့ပို့ပေးတာမျိုးပြီးတဲ့ခါကျရင်ကြောင်းတွင်းမှာဆိုရင်အမဘောလုံးကန်တာလားစက်တောင်ရိုက်တာလားစသဖြင့်ပေါ့သူစိတ်ဝင်စားအားကစားကိုမိဘဘက်က supporting လုပ်ပြီးတော့ပါဝင်စေခြင်းနဲ့မိဘကိုယ်တိုင်ဒီကလေးပေါ်မှာဒီသုံးဆွဲတာကိုတသက်မှတ်ထဲစနေတကြဖြစ်ရမယ်ပေါ့နော်ဒီကလေးကအကဲကိုကဖုန်းကိုပေးသုံးတဲ့အချိန်ကာလဆိုအချိန်ကာလကန့်သတ်မှုလေးကျွန်တော်လောက်လာတယ်ပေါ့နော်ဒါပေမဲ့ကလေးကိုဒီလိုကန့်သတ်လိုက်တာနဲ့တပြိုင်နက်ဒီအချိန်မှာသူ့တခြားတစ်ခုခုပေါ့နော်အစားထိုးပေးဖို့လည်းလိုအပ်တယ်လေအဲ့တော့ကိုကဒီကလေးကိုဖုန်းကန့်သတ်လိုက်တာနဲ့တော့သူ့ဝါသနာပါတဲ့အားကစားလိုဟာမျိုးလုံးဖို့လို့တကယ်လို့ကလေးကပကြီးဝါသနာပါရင်ပကြီးပေါ့နော်ဒီလိုဟာမျိုးလေးကိုလည်းအိမ်မှာပဲဖြစ်ဖြစ်ဟိုအတင်မှာပဲဖြစ်ပေါ့ activity လေးကိုသူ့ဖန်တီးပြီးများလုပ်ပေးသွားမယ်ဆိုရင်ကလေးကဒီဖုန်းနဲ့ tablet တွေကိုတားမြစ်တဲ့နေရာမှာလည်းသူ့ရဲ့အာရုံပြောင်းမှုအတွက်ပေါ့နော်ဟို activity လေးတစ်ခုဖန်တီးပေးဖို့လိုအပ်တာပေါ့ရှင်ဟုတ်လူတိုင်းကျုံးရဲ့ပညာရေးစနစ်ဖော်ဆောင်ရမှာအကြအာယုံမတန်ဆွမ်းသူတွေရဲ့ပညာရေးကလည်းအရေးကြီးလာပါတယ်အကြအာယုံမတန်ဆွမ်းသူတွေအနေနဲ့အခြေခံပညာကျောင်းတွေတက်ရောက်နိုင်ကြဖို့အတွက်အခုချိန်ထိအခက်အခဲဖြစ်နေကြသေးတဲ့အခြေအနေပါဒါအပြင်အသက်မွေးမှုအတတ်ပညာသင်တန်းကျောင်းနဲ့သူတို့သူတွေရဲ့အလုပ်ကံအခွင့်အလမ်းစတဲ့လိုအပ်ချက်တွေရှိနေသေးတဲ့အကြောင်းတွေကိုလူငယ်အသံ10နှစ်ပြည့်အစီအစဉ်မှာပြန်လည်ကောက်နှုတ်တင်ဆက်ပေးထားပါတယ်ခင်ဗျာမြင်အာယုံအကြအာယုံအနက်အာယုံအရသာအာယုံအထွဋ်အာယုံနဲ့စိတ်အာယုံစတဲ့အာယုံ6ပါးတွေဟာလူသားတွေရဲ့ဖြစ်တည်ဖြစ်တမ်းမှုဘဝတွေမှာအဓိကပါဝင်နေကြပါတယ်တည်ယူတက်မြောက်မှုအခန်းကဏ္ဍမှာအမြင်အာယုံအကြအာယုံနဲ့စိတ်အာယုံတစ်ခုခုချို့ယွင်းအားနဲ့နေကြသူတွေအနေနဲ့တာမန်ကလေးတို့ထက်ပိုပြီးအားစိုက်သင်ကြားနေကြရပါတယ်အခုမြင်တွေ့နေရတာကတော့ရန်ကုန်မြို့မှာပထမဆုံးအနေနဲ့နားမကြားကလေးငယ်တွေရဲ့ပညာရေးအတွက်ရည်ရွယ်ပြီး1920ခုနှစ်ကတည်းကစတင်ဖွင့်လှစ်ခဲ့တဲ့ Mary Chessman နားမကြားကျောင်းမြင်ကွင်းပါဒီကျောင်းမှာသူငယ်တန်းကနေ9တန်းထိတန်းပညာသင်ကြားခဲ့ရမှာဒီစာသင်နှစ် 2018-2019 ပညာသင်နှစ်ကနေစပြီးချစ်တန်းထီကိုတိုးချက်ဖွင့်လှစ်လာပြီဖြစ်ပါတယ်။နာမကြားကျောင်းလက်တက်ရတာပြောပါတယ်။ဒီကျောင်းမှာဆရာဆရာမတွေကလက်တင်ဂီတပြဘာသာစကားနဲ့စာတွေကိုသင်ကြားပေးလို့ကျမအနေနဲ့ဖတ်ရမှတ်ရတာအရင်ကလွယ်ကူပါတယ်။ကျမကိုယ်တိုင်နာမကြားဖြစ်နေလို့နောက်တစ်ချိန်မှာကျမအနေနဲ့ကျမလိုနာမကြားကလေးငယ်တွေကိုစာသင်ရင်းနဲ့ကူညီဖို့ရည်ရွယ်ထားပါတယ်ရှင်။အကြအာယုံအားနေသူအကြအာယုံချွတ်ရင်းသူအကြအာယုံနဲ့အတူညာရီပါအားနေသူစတဲ့ကလေးမျိုးမျိုးပါဝင်ကြပါတယ်။ဒီကလေးငယ်တွေကိုမျက်စိနားနှာခေါင်းလေချောင်းဆိုင်ရာတွေစမ်းသက်စစ်ဆေးပြီးနာကြာကိရိယာအထောက်အကူပြုတက်ဆင်ပြီးသင်ကြားနိုင်မဲ့ကလေးငယ်တွေကိုအသံလက်ဟန်သင်ကြားပြသင်ကြားမှုနှစ်ခုပေါင်းဆက်ပြီး Total Communication သင်ကြားမှုစနစ်နဲ့သင်ကြားပေးနေပါတယ်
ที่พอนกคลีเจ้าละอันยังบาลุเลสโรที่เจ้าละมาอักเข่เช่าละด้วยมาที่ตู้นั้นเนี่ยปัตติปิโรอาจารย์อายุเนี่ยสันตัดทาร์เรคคอร์ดหรือออดิโอเรคคอร์ดดูครับพอนกนั้นเขาเลยเจ้าสิวนาทานามาที่นาสันทาร์เรไอริมาตังโออันจูรูจูบาเลโรอยู่ในสุรเอติเบกาโรตู้ตะเกเวน้ำมาเจ้าสุราอูตัดเตติเท่าท่าพี่จูบาเลโรไอริเซยงกับพอนกไอริเช่าละด้วยสันตัดทาร์เรฮะรู้เลยเดี๋ยวยาวปีส่วนนี้อันที่รู้จักมาเสร็จดีสิเดี๋ยวอันที่เปลี่ยนสมาร์เลยจ้าอายุมาตั้งส่วนพี่นี่จ้าเลยคลิ้งเอรุยกูแต่เช้าเนี่ยอยู่กันในสัตว์เล็กขันปีสองเดือนสิ่งกูเลยซีซั่นปีท่าละจ้ายังงูมิวเนี่ยลังวิลาเลยเนี่ยมิวรุยกับคลิ้งเอรุยด้วยสิ่งปีสิบาเลยยังงั้นจันทร์ลังตายากับกูไปปุ่มเจ้ามาตะเคียนวะจันทร์ไอ้เจ้างูยาวตัวเลยเชิงกันส่วนจันทร์เที่ยวเที่ยวนี่เคียร์ละวะที่เจ้าเนี่ยลงมามาดูว่าอู้เที่ยวเที่ยวนี่เคียร์ละวะเจ้ามิวมิวจ๊ะแต่เจ้าเนี่ยเจ้าลงปีมาอยากสิสะดวยลาจาได้คลิ้งเอรุยกูแต่สะดวยเนี่ยที่ตั้งแต่ท้ายมาที่สาเดนี่กันในสาเดนปีแต่สังหารเนี่ยที่เปียงเล่นเล็กแข่งตินจ้าปีนี่ได้แต่ลงทุเรียนกูเลยตู้เช่ผู้เล่นท้าบาร์เลยตินจ้าเลยตินยูยูนันรุยกูชิคันปีนี้สีมาเปียทันท้าเลยตินยูรุยได้ตินจ้าปีนี่ตัวลูเลนันสีอมิ่งตัวจ้าได้คลิ้งเอรุยกูสุยาสาเดนจ้าลูเนี่ยชิสบีสั่นเล่นตินจ้าลากย่ามาเจ้าอายุมาตั้งส่วนเนี่ยคลิ้งเอรุยนี่เนี่ยแค่แค่ด้วยเนี่ยจงส่งนี่จ้าอย่าบาร์เลยจมาตรงไหนแล้วนี่คุณอาจารย์เอาเนี่ยที่ที่เมริชันเวนนามจ้าเจ้ามาจะด่าว่าชุดนั้นรอที่เนี่ยสาบีอชากาตงทุกคนมาสัตย์บาร์เลยชุดนั้นเนี่ยมาสาเรียรวยบาร์เลยทว่าแม้ที่เนี่ยกูเรามาฟิสิกส์เนี่ยเคมีสตรีบาร์ดายัดเรียจมาด้วยตัวแค่ติงอย่าบาร์เลยปุ่มเจ้าหน้าเรียนเนี่ยยอดเตียนอะไรสาติงกันมาน่าจะเสียมาเรียนเป็นตัวมีฮะจมาด้วยเนี่ยรู้แค่พี่อย่าบาร์เลยจม่าน่าเลยเรื่องเงินสาวกเป็นไม่พอด้วยเสียมากูรังงานเรื่องเงินตาเปียพัฒนาสกาวกูไม่ตีราจาวเลยป้าป้าเลยถ้าเกิดเราตากูรังเนี่ยเสียแรงกูน้ำจ้ารวยด้วยเรื่องเงินตาเปียพัฒนาเย็นเนี่ยเต็งชาไปไม่สุยจม่ารู้ด้วยปู่จูชิมาว่าจ้าอายุไม่ตั้งสามตัวด้วยจังปีนี้เปลี่ยนสกับเบลนู้จีพัชินและจังด้วยเนี่ยสาวงบังชินเรื่องเงินตาพัฒนาสกาวกูเลยเต็งชาไปไม่บาร์เลยถ้าเปลี่ยนแต่เมื่อวันจันทร์ปีนี้เราพิเดและมุดเดินนะคุณมีดาเดินนะลาบินเดินนะจอบินเดินนะเชฟเบลเดินนะชิคันเลสเดินนะเนี่ยสปีซีเบลเดินนะเดินนั่นเองกูพูดเลยไปท่าบาร์เลยตัวเราจะขับเบลเลยกูว่าเราจะขับมาเบลแต่อุศรตัวเราเยท่าแต่ไม่เอาเรื่องเว้ยเปลี่ยนมีกู้ยืมเนี่ยเลยแต่ไอ้จริงเลยอ่ะเช่นสกายเบลเนี่ยจ้าเลยตัวเราเล่นกีตาร์เล่นมือถือเลยเสียมากเดินนะขามาน่าจะได้ตั้งเงินเยอะดีเลยตัวเราเยี่ยลูหันปีรอเปลี่ยนกู้ยืมเปลี่ยนกู้ยืมกี่อะไรวะชุดนั้นกูรันเนี่ยเซรันตะเคียร์อะไรกันละมาตั้งเงินเยอะจังเลยมาหน้ามันจะเอาสูบีอ่ะที่นี่ตีขยันอะไรสิเคเรน่าจะได้ตัวเรามาจังตะเคียร์อะไรขึ้นสูงตั้งเงินเยอะแต่สิเคผู้บาร์เลยจ้าอายุอันนี้เนี่ยตัวเราเป็นยังไงลูกกันคุยแล้วแต่ไม่หมดเงินจังเลยกูแต่ไหนเงินเราจ่ายด่านี่เนี่ยพอสามปุ๊บลูกอันนี้ตัวตูรู้ตัวเองลูกกูน่าเลยนายแม่แล้วติงราบยาบาดาสกาติงจ้าปีนายเนี่ยเสียเสียมาด้วยเลยลูกนี่จะชินีรู้กูติงปีอะไรบาร์เลยขมิ้นทีนี้จะมาเต้นซาบีจีเนจาวยาร็อกกีตาร์ตูริอาชาวมิโอดีเตเดลุงเอลิตยาจาวมาตัวอัตสันเนเนตาชีเดบิโรเฟซบุ๊กมาคาวาตชินเนโซยเนลูติมิอาเทนชาลาลาเบผิดไปได้ตัวกีตาร์มาตามากาเบปัญญาเอมาบาทูจุนเนลุงเอตยาวปาทีนี้จะมารู้เอลุงเอตันซีเซมาตู้เยจาวเปลี่ยนเลก๊อกโนดเนซาไปไล่ขึ้นมาเลยရှင်ဆိုတော့တင်းနိုင်တာကဂစ်တာ၊ကီးဘုတ်၊ဂျွမ်၊ဗိုင်ယိုလင်၊ပလွေ၊ဟာမိုနီကာ၆မျိုးဒါတီးတတ်ပါတယ်။ဟိုအဲ့အရာကြီးထဲမှာတားရဲ့အကြိုက်ဆုံးကတော့ဟိုဂစ်တာ။ဂစ်တာထွက်တဲ့အတန်ကိုသူသားအကြိုက်တယ်။တားနမရတပ်ပိုင်မှုသူသားအခုဆိုရင်ဒါ၁၂နှစ်ပြည့်သွားပြီ။
primary 6 English jungter da PECU International School ma khu tan ni Facebook ma sa so da to do ja bi ta mhat mi da ga ro ta ta hu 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 yin no a di ain wo wa sa sa pyaung ne hne dong wa phi phi ta o sa bi guitar di keyboard di tin bi de ta idea mho ta ta ai dong a kho sa klei be shi de nge be nge de ye ta ti da di ba di video yai bi wa Facebook bo ma tin bi da ne akhu thi yauk la အခက်ခဲဆုံးကတော့တသားမှတ်မိတာကတသားဂစ်တာပဲခက်ခဲဆုံးတသားဟိုဆက်စားချင်းတင်တော့ဂစ်တာမှတ်မိရဲ့ဘာရဲ့ဟိုဘာကြောင့်လဲဆိုဂစ်တာငယ်လေးတော့လက်တရားနုသေးတဲ့အတွက်ကြောင့်ဂစ်တာကျိုးတွေပါတွေကိုဖိရင်အယမ်းဝင်လာတာသူကတန်ချောင်းနေဟိုစိုက်နေတယ်လို့ခံစားရတာဒါပေမဲ့နောက်ပိုင်းကျတော့ဟိုလက်ကပူပြီးအဲ့အာကိုခံနိုင်ရှိသွားပြီတသားကနောက်ပိုင်းကျတော့ဂစ်တာကိုတသားအေးဆေးတင်နိုင်သွားတာAlmost heaven, West Virginia, Bluish mountains, Shenandoah River.ဖေးရတော့တသားကို instrumentary ပါညာဒီတသားကို instrument ညီအလုံးဖေးရငယ်လေးတည်းကတင်ပေးတာအဓိကအဲ့ရဖေးဘက်ကလောက်တာဖေးဘက်ကဘလို့လဲဆိုတော့ဟိုအင်တာနက်မှာရှာနိုင်တဲ့ပညာတွေအလုံးစုတယ်ပြန်အဲ့အရီကိုဟိုအဲ့အင်တာနက်မှာဟိုရှိပေမဲ့သူတို့ကမပြည့်စုံဘူးလေအဲ့ဆိုသူတို့မပြည့်စုံတဲ့ဟိုတင်းညွန်းတန်းနေတဲ့မှာဟိုပြည့်စုံအောင်လုပ်ပြီးတတားကိုတင်ပေးတာအဲ့ဆိုတတားကဟို YouTube တို့ဘောင်းညာတို့ဝိုင်းတတားက research လုပ်ပြီးမကြည့်ပေမဲ့ဖေးကလုပ်ပြီးတတားကိုပြန်တင်ပေးတယ်အဲ့တော့125ကဒီဂျာကီတွေတီးတဲ့ခါကျရင်တော့နည်းဒုက္ခပေးတယ်နောက်တစ်ဆင့်ညင်းအောင်မကျင်းနော်တို့ဟိုတော်တော်များများတော့ဟိုဒါ feedback တည်းရတော့ဟို positive ဖြစ်ပါတယ်ဒါသာဟိုတော်တော်များများ feedback တွေက positive ဖြစ်ပါတယ်တစ်ခါလေး negative လေးပါလေးဖြစ်တယ်ဒါတိုင်းတချို့လူတွေ negative တွေပါဖြစ်တယ်ဒါပေမဲ့တသားကိုသိပ်ပြီးရိုင်းသိပ် effect မဖြစ်ဘူးဟိုမမကိုဟိုမပြောလိုက်ရဘူးဟို like အများဆုံး share အများဆုံးလေဟို like အများဆုံး share အများဆုံးကတော့ဟိုပြောရမယ်ဆိုရင်တမန်မီရောဆိုရှယ်မီဒီယာကဟိုနာမည်ကြီးကျင်တော့ဒီခေတ်ကဆိုရှယ်မီဒီယာပဲဖြစ်သွား၏တကူးလုတ်ကျင်ဆိုရှယ်မီဒီယာမှာလုံးရင်ဟိုပူပြီးထိရောက်တယ်တသားဟိုတသားအဲ့အားတော့တား opinion တား opinion ဘာကြောင့်လဲဆိုဒီခေတ်မှာလူတွေကဆိုရှယ်မီဒီယာကိုအားလုံးအတွက်သုံးနေကြ၏လေကိုဒီစိတ်ဝင်စားတဲ့ဥစ္စာကို like ကိုစိတ်ဝင်စားတဲ့အရာတစ်ခုခုကိုစိတ်ဝင်စားရဆိုရင်သူများကိုဆိုတာသူများမလုံးနဲ့ဆိုရင်တော့ကိုကရက်မှာမဟုတ်ဘူးလေဒါကိုကြိုက်တဲ့ဥစ္စာလေအဲဒါဆိုကိုကြိုက်တာကိုကိုလုံးဟော music ပြောရင် music လုံးအဲဒါဆိုဆက်ကြိုးစားတာဟိုစားအရင်နဲ့မလို့လိုက်နဲ့ဟိုဒီနေ့မှစတင်တာအော်ငါမင်းလိုမျိုးတီးချင်တယ်ဆိုပြီးဟိုစားအရင်မလို့ပါနဲ့ဖြည်းဖြည်းလေးလို့ဟို step by step လေးသွားအဲ့ဒါဆိုရင်အောင်မြင်သွားမယ်ဆိုပြီးဒါပြောချင်တယ်တွေ့ချမေးသိရလို့ကိုတတမီခဲ့ချင်